完了吧？给小李六百块，完别多一遍，包子肉，够爷爷，放到你那边玩了。这点嘛，你就要挑起来。不累吗？我比较无痛的喏。来大家朋友们，老了，老了，来大家朋友们，要不要玩的？少留意，别多嘛，别多，我也偏不来，没地的别老这样喏。对，我拿鸭的别。手机。在哪喏？在哪喏？这什么口呢？喏，各位你别加工们。你看这边没事啊，我把这安慰喏。啥被钱嘛别？反正就哎，你吃都可能对的。还有个别别的，我估计那边老公。来猪吧，给，我拿那菜，这老公鸭的别。丢了吧！没搞他。六。我把这皮球摆了，扔了吧，当球迷。摆这摆住。你的话，别帮我乱那边，哎嘛，你那边的文文静静讲嘛，喏。好的。哎，我拿了，你要加的嘛，包起来的，喏。丢了吧，别。新疆那边，哎，上级，是，接近上级了。下下可以。对，爷爷妈有没有修边呢？哦，爷爷，爷爷，这样的。爷爷，好啊。爷爷的。哈哈。爷爷的，这样的。对，你这嘛，手机也稍微微的点。看我那钢球，哪一边呢？八比，好嘛那边，我那刚就拍体育了，这龙跑多那边，他们吃得多八比，这里来别多那边呢，我们龙没我们龙的，他们也吃多八那边，来加比了，我那米这边塞进，来我那，加鸡油，好那边，我那也得吃哦，所以，塞嘛，三比七多那边呢。来得里吧？我喊得里来，来得里。来得里，哥们。给，我那麻油没修边，得里了吧边？得里了吧？哦，多来两撮。那我要不要？我今没带手机呗。手里边个啥没边呢？给。不愿意，麻油没洗对不对？啥被钱吧？来处理吧。钱吧，怎么样？钱吧，怎么样？我调查对的，调查对的，怎么样？给，手机啥被钱没？我拿那车，啥被钱吧？不呀，处理了吧？好的。呀，哪里弄的？你讲话，你老家讲。呀，娃子耶，妈呗，我那妈又没修边，他们吃得到多娃呢？我来吃多娃呗。他们娘耶，他们打死也比生意。这叫我来我那。啊，不用来了。好不容易我那路那边挤的。不用来了，我也一路呢。好的，好不容易我那路那边挤的，只能点到。给，红酒。我那那个林的听哪里边？谁来？谁吗？这多少？这叫么路？啥比钱嘛边？那服吧。白炒，白炒不了，白骨炒不了，你别加点龙的醋。稍微高了呀。我那高嘛嘞？没看下子右边喏，单双注意，哎不会嘞。新西南那边，阿弟都要要你吧，喏。手机挂。小爷的。小李抽烟过了。对呀，就那路。对呀，路的。啥被钱嘛？别闹。那俺们那那龙苏米亚人那对了。然后苏米亚人那对龙对不对？对呀，路七九呀。
့အေးအေးဒီချိန်မှာချုပ်ကြီးရဲ့ချုပ်စားပြည်တလုံးပေါက်တယ်ဗျာနော်တမတ်ရရှိသွားပါပြီဗျာနော်1 4ပါဗျာဟမ်ကိုနေစမ်းเออคนเนซ่าน่ะกูมาบลูแหละโอ้มากวยๆๆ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 
ဆက်ပြီးချိန်ပြန်တော့4 3ပါဗျရှုံးရင်ရှုံးပါလေဆရာလေးဟုတ်ပါတယ်ဒွတ်ဒီမူရင်တော့တုံးတက်ပေးလိုက်လေဆရာလေးဟာကောင်းသားသမားဒါလည်းရေးဘချင်းကောင်းလေဗျဦးကလဲစင်ရေတက်တော့စုမရပါဘူးဗျာနော်ပါဝင်ပေးတာပါဆရာကျွတ်ဟုတ်ကဲ့ပါဦးချွေရေဟုတ်ကဲ့ဒီကြိမ်မှာတော့ချုပ်ကြီးစားပိတ်ပိုက်တိုးသွားပြီဗျာနော်ဟုတ်ကဲ့ပါရောက်ဒီသားရေကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကြည့်ရှုအားပေးတယ်ကျေးဇူးတင်ပါတယ်ဟာဒီလာကိုမှန်နေဘလို့ရေးဟုတ်ကဲ့ဒီကြိမ်မှာတမတ်တက်ပြီဗျာနော်ไฟ3ဖြစ်သွားပါပြီဘွန်တော်တော်လို့ဘယ်လင်းအောင်ယူခဲ့ပါအောင်ဟုတ်ကဲ့တော့စင်လက်ရေးအပွဲစင်လေးရှိပါမှာပြန်နော်ဟာချုပ်ကြာဟဲရေးကောင်းပါလေဗျာစိတ်ကိုမထည့်ရပါဘူးဘယ်လိုမှမလုပ်ပါဘူး3 5ပါဗျာအာပေးနေတယ်ဆရာလေးဆရာလေးအဲအကြောင်းဆရာပြေးမှသွားပြောလေငါပြေးမှလာအေးနာတာကောင်းပါလေဗျာနော်စပစ်ချင်းပါ fight 3ပါဗျာအမပြေဘူးဟင်းကဲဒီဒီမှာတော့ဆရာလေးစပစ် fight 2သွားတယ်ဗျာကျွန်တော်လွှင့်ထားတဲ့ပွဲကြီးပါနော်ချင်းလိုင်းမကြောက်လို့လေပါစင်တော့ကျွန်တော် MPT တက်ကပ်ပဲရှိပါလေဗျာနော်ဇူလိုင်ကျွန်တော်ကိုဖမ်းလို့ Thursday ပါပါပါမလဲပါပါမလဲအဲ့ဝနာအော်ချုပ်ကြီးစီပဲဟာအသက်ကြီးပါဝနာအေးဝနာအမီဒီတကက်ပဲရှိပါလေဗျာနော်ဟုတ်ကဲ့ဘိုးဘိုးဒီဘွေးအမေချမ်းမြရေးကျူးတင်ပါလေဗျာနော်ဟုတ်ကဲ့ဦးဇေယျာရေးဦးရစာရေးပါပြီပါပြီကဲဒီချိန်မှာတော့ဆရာလေးနဲ့အန်းသွားပြီဗျာနော်ဆာဘီချင်း35เนาะဟောလို့ဟောဟဲကျော်ကြီးချုပ်ဆာဘီတလုံးဆရာလေးစီပေါက်လေဗျ45ဖြစ်တော့ပါပြီအမတ်ကတော့တပြည့်ပြည့်နဲ့ပြန်ပြီးတော့တက်လာပြီဗျဟမ်ကြည်ကောင်းတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာเนาะတောင်းပါခံပါလေဟမ်ဒီကောင်ကတော့မပြန်သေးပါဘူးရှိပါတယ်တခစ်တည်းကျေးဇူးတင်ပါတယ်အနန္တထကောင်းပါလေမြေနော်ဘယ်ဘက်ကျွန်တော်က3ရောက်ဘက်လောင်းထားတယ်ဆိုတာခုန4ရောက်ဘက်ကဟာပါရိဘက်ကျ3ရောက်ဘက်လောင်းထားဒီဘက်ဂျိုင်းဆွဲတယ်ဂျိုင်းဆွဲနေရအဲ့ဒါမဆိုင်ပါဘူးကိုနဲ့ဘာမဆိုင်ဘူးကျွန်တော်3ရောက်ဘက်ယူထားတယ်ဆိုတာ3ရောက်ဘက်က5သိန်းနေအဲ့ဒါကိုရေးကောင်းတယ်ကနော်ပြေးကြလိမ့်မယ်ရောက်ကုန်ပြီလေစပစ်ချိန်ပါဗျရေးညာယူမေเอ้ยตบุลาดีโอล่ะพี่อ่ะมานะพี่เนาะเออเสียเลี้ยจั่นจีนโหวนะปุ๊ดโถแล้วณาမျိုးมาชูยจองตัวเลยเปียเนาะพี่อ่ะมาเลยไลฟ์มาจองเนี่ยจองเนี่ยเสร็จไปแล้วณาณาเลยดิโหมาต้อบักอ่ะก็ซาบิเช้งมาเปียครับကိုဗိုလ်ကိုဗိုလ်နဲ့ပြန်လေ ready လေးအယူမယ်ဟုတ်ပါဗျာဥပြောင်ဥပြောင်ရှောင်းရင်ကေဘေးလည်းသမခံဘူးနော်ဟုတ်ကဲ့ပါဥပြည့်ကြီးစုပေးတော့လေကျွန်တော်တို့ဘက်ကလည်းတည်ဥတင်ပါလေဗျာနော်သူခေါင်းချောကပြင်းမှမပြင်းတာဟောကြောင်တာပဲရှိတယ်ခေါင်းတည်ပြီးလက်နဲ့ပြစ်တယ်ဥစ္စာစာပြေချင်းပါဗျာဟေး4 5ပါจ้ะเออจ๋อยี้อ่ะซาบิเบซี่ถอดตัวอยู่เนาะโอ้โหฉีกได้ตัวสู้มูมะกะยี้หอบบ่เลยเปียเนาะแม้มาเลยอยู่เนี่ยว่าเลยเนาะเช็ดตัวจ๋อยี้ไปๆๆอ๋อมีอ่ะใช่จ้ะยี้ลงอ่ะมาอยู่ไม่ใช่อ่ะอามาอยู่ไม่ใช่ป่าวเนาะซาบิเชิงมาเปีย4 5บา4 5เนาะโหดหอบบ่เลยကျောင်းနေလားကောင်းလဲဒုတိယပဲရမယ်ကောင်းကောင်းလဲဘာသာပြောင်းတယ်ထွက်ရမယ်သိလားဒုတိယတော့မရဘူးကုန်လုံးထိန်းပြီးတော့ပုတ်ထွက်ရမယ်ကောင်းတယ်ကောင်းတယ်ချောကြီးအဲ့ဒါမျိုးပဲထိုးရအောင်ဘာသာမတက်တဲ့အသေးလေးလက်သေးလုံးညရဲလို့ချင်းဆက်တာဆက်တယ်ပြောချီးချူးလို့
ဆက်ရရေးဒီရမှာကိုကျော်ကြီးကောင်းတယ်ကွာကောင်းပါလေဗျာကိုကျော်ကြီးစပယ်ချင်းပါမယ်နော်ကြိုက်တယ်ကွာကိုကျော်ကြီးလက်ကိုညကြရေဟိုကလုံးလိုက်4 5ပါဗျာကျွန်တော်စပယ်ကိုကျော်ကိုမေဘာလဲ ဒီကတိပြီးသွားမယ်ဘာလဲအဲ့ဒါနိုင်တဲ့အထိမ့်မယ်နေပြီးသွားပါနိုင်လို့လားနိုင်လို့လားဘာလဲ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 ပိုက်ကြည့်သွားတော့ဖောင်းသွားပြီဗျာနော်အမတ်တမဲ့အလုံးပါဗျာနော်ဒါမဲ့လဲဖောင်းသွားတဲ့အတွက်ကြောင့်မလို့ဒီချေမရတော့လည်းတော့ပြိုင်းနေယူတော့မလားကိုမင်းချက်လဲမလားအရာရတို့တန်းလေးတို့ရေကြီးလုံးလို့ဖောင်းလဲဆိုတော့ဘာကောမှမရဘူးတိုက်တယ်ဗျအစ်ကိုနဲ့ပါကျွန်တော်တို့ပါပူပြောခဲ့ဦးဒီရစပစ်ချိန်ပဲရှိပါသေးတယ်ဗျာနော်4 5ပါဗျာကဲချုပ်ကြီးစပစ်ထက်တွေ့ရမယ်ဗျာဒီမှာတော့ဝနအမာယုံမရှိဘူးဗျာစပစ်ချိန်ပါ5 4ပါဗျာဆရာလေးရဲ့ချုပ်ဘေးစီးကျော်သွားပြီဗျာနော်စပစ်ချိန်4 5ပါမားတယ်လူခမ်းပါပဲဒီ၄မှတ်5မှတ်ပါဗျာကိုမီလေးတော့ပြပါလားဆိုင်ဆိုင်ကမတော့ဘူးရိုက်တော့ရကြပါမယ်ဘီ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 ကမဲကမဲကမဲကွာရကဲဝနစိတ်ချင်းမိသေးရဗျမာတာပဲဒီရင်တော့ဝနကောင်းတယ်ဗျာနော်အမှားယူမရှိပါဘူးဆရာလေးရဲ့ပြက်ချင်းကိုရအောင်ဆယ်ပြီးတော့ပြစ်ထည့်လိုက်တဲ့လုံးဝနအဆုံးသက်မမှန်လေးနဲ့စာပေချိန်ဖြစ်သွားပါတယ်ဗျာနော်5 4ပါဗျာเย้บัดเลยครับก้าวมาเลยซาบิเช่ก้าวเลย4 5ครับ4เม5เมบาเล่นๆไม่ตีน้ําเลยดีบัวอ่ะกုံไส้ขาด้วยขั้นน่ะหมูเมนูเนชั่นเนี่ยขั้นน่ะหมูไปสั่นยาหมูขั้นน่ะดูโลตาเนี่ยไปสั่นยาหมูขั้นน่ะเพลายาโอเคป่ะอองดิคุณเล่นหมูอาบินี่บาเลยเจี๊ยบติมาเลยครับโลตาเนี่ยไม่รู้ขั้นเลยกုံไส้ขาด้วยขั้นมาสั่นก้าวเนี่ยดีกว่ากုံติไปมาดูชุ่มๆหน่อยเนี่ยกုံเป็ดตัวนี่แหละไลก่อนဘယ်သူကပေးရလို့ဂုံသိက္ခာတွေခန့်တယ်မဟုတ်ဘူးမင်းတို့ပားနေတဲ့ယူသားတွေပိုက်ဆံကြီးခတ်တယ်ယူယူသားနဲ့ပိုက်ဆံကြီးခတ်တယ်မသိရင်ဘယ်လိုအပတ်လိုမဖတ်ဘူးရေးပွားတွေကကောင်းတယ်ဗျာနော်ဟုတ်တယ်ရအတယောက်လည်းဖိတ်ထိုးလေးလုံးလိုတစ်လုံးပေါ့ဘယ်ရတော့မသိဘူးဒီကဆက်ပြီးမှသွားမှာဝေးရောဝေးရောအဲ့လေလေဝေးဝေးဝေးမတူဖိုက်အိုဗာဖိုက်အိုပြသွားပြီဗျာအေးအိုင်နာဒီဘက်ကလောင်းတာရောနော်နော်အဲ့ဒီဘက်ကပြောနော်အိုင်နာဒီဘက်လောင်းတာမင်းကောင်ဝေးဝေးကြကြမင်းတခုဘေးရလူတွေကသူ့လူတွေလို့ကမင်းတို့ကောင်တွေကနားမလဲတိုင်းမောင်ခုနခေါ်တာလေဗျာနော်ကြားတယ်ဝေးတယ်မေးကြည့်တာကိုဆိုပြရတာဒီဘက်နဲ့မဟုတ်ဘူးဝေးဝေးကြကြတိုင်းတစ်ခုကြားပါလေဆိုလို့ကြားတယ်လို့အလားတိုင်းတစ်ခုမဲ့မဟုတ်ဒီတော့ကထားလိုက်တော့တိုင်းတစ်ခုမဲ့နောက်ကမင်းမောင်ကြားစလို့ဆုံးပြဘုကောင်တွေကတော်စင်တော့ဘက်လိုက်တယ်တို့ကအမှန်တမ်းပြောရမှာကွာမင်းတို့ဒီလူတွေကဒီဘက်ကအကုန်လောင်းတာဟုတ်ကဲ့ပါဗျာကျွန်တော်တို့ကြာတာဗောဘာဆိုင်လို့လဲစီးရစီးဗောစီးတယ်ဗာလို့ကျွန်တော်နေလာမျိုးမှာဟိုမှာ၄ကြီးတော့ပဲ့ပါလေအဲ့လေ၄ကြီးတော့ပဲ့ပါလေတော့ဘုံသိက္ခာတွေတော့လောက်ပါဗျာဘုံရှင်တန်းတက်မြင်တယ်တိုင်ကြီးတာလေချင်းလာတာစိုက်ပြီးလာတာလေအဲ့ဒါလေဟိုမှာကြာမှာဗော၄ကြီးပဲလာမယ်ဒီအဲ့ဒါလိုက်ပေးတာကြီးတွေ့လေဖိုင်အော်ပါဗျာနော်ဆာဗီချင်း5 all ပါဗျာနော်ဝေတွဲခတ်တာကိုကျွန်တော်တို့ကဒီလိုသားတွေကလာနေကြတယ်။အားယူမေ
ဘုံသားကတော့အားရလို့ဟိုကတော့တရားတွေပေးတယ်အားရလို့လည်းဘုံသားကတွေ့ခတ်တယ်ကောင်းရလည်းဘုံသားကတွေ့ခတ်တယ်ဘောပေါ်လေကိုတော်ကြီးရောဆက်ပြီးချင်း fight all ပါပဲနော်ကောင်းပါဗျာအဲ့ပိဿံကြီးကိုယူသွားတာကမနက်ဖန်ပကူးသွားလိုက်ရချင်တခါလေးယူသွားတာနော်เอ้ไอ้เว้ยโทรดิล่ะนี่ก็บอกเลยป๊าบออกมาไอ้กองอ๋อต้องไม่ทันแล้วก้องเลยเปียซาบิเจนไฟออไปเนาะเว้ยๆจ๊ะๆมิ้นซ้อมญาติแค่เป้ซอนเนี่ยก็แตะลงไม่เอาอย่ากูอย่ากูมาไปเจ๊ๆล้วนๆกูมากูว่าตะกองถอดว่ะแล้วไฟออไปเปียเนาะเยยมายูไม่ชื่อเปียချုပ်ကြီးချုပ်ကြီးအဲ့ဘက်ထိုးရအောင်အဲ့ဘက်တောက်မခံနိုင်ဘူးပြတ်ချုပ်ကြီးချုပ်ကြီးစပစ်အဲ့ဘက်ထိုးအဲ့ဘက်တော့ဘယ်လောက်သွားမလဲကြည့်မယ်ပြတ်နော်ပေါက်တော့မှာပေါက်တော့မှာချုပ်ကြီးပေါက်ကူဝေးပါလေပြတ်နော်အနေငယ်ဝေးသွားတဲ့အနေသားမျိုးမှာစပစ်ချင်း fight over ပါလေကောင်းတယ်ဟိုနကောင်းချုပ်ပြန်ထိုးမယ်ပြတ်ရတယ်ရတယ်ဟိုကောင်းတဲ့ကဘီရောဘီရောကလည်းဒီရဲ့မေဂျာကိုချက်ထုတ်ပြီးတော့ fight over ကိုရဲ့ရဲ့ချောက်တော့ပြီးတော့ကစားရဲကွက်ရဲကောင်းနေပြန်နော်ချုပ်ကြီးဝလာတွေပဲထိုးရဲအဲ့ကောင်ပေါက်တော့ဟုတ်ကဲ့အဲ့ကောင်ပေါက်တော့မင်းစားပြီးသူမနိုင်ဘူး fight all ပါပဲကနကောင်းပါပြန်နော်ဒီချင်းတော့စားပြီးချင်း fight all ပါပဲဗျာမမငံငံပေါ့ကျွေးရနေတယ်ချက်တော့ကတော့အမှန်နော်ကျော်ကြီးပြမမဆိုရင်ရှင်းမှာပဲချပြလာတာချက်ဒါတော့မရှိတော့အေးကြီးမာယုံမရှိပြ fight all ပါပဲနော်တမတ်ရဖို့တော်တော်လေးကိုစူးစမ်းပြီးရယူနေရတွေ့ရတယ်ဗျာနော်ချက်ကြီးအဲ့ဘက်ဖြစ်လို့ကဲကျော်ကြီးစားပြီးထိုးရင်ဗျာဟားမလဲဝင်မေးရဟုတ်လားကဲကျော်ကြီးရဲ့ချက်စားပြီးတဲ့လုံးချက်ပေါက်တယ်ဗျာနော်ဆရာလေးစီမှာပေါက်တယ်ဗျာအမှန်တမတ်တက်သွားပါပြီ sit fight ပါဗျာကျွန်တော်လုံးပေါက်လေးပါ65ပါ85ပါကောင်းနေပြဟောလာတယ်ကြောက်ရအောင်ကောင်းနေပြနော်တပည့်စီကျင်းရရင်ကောင်မှရှေ့ပွဲတွေကိုအစီအစဉ်ပြေပါကြာဟုတ်ကဲ့ပါလူတုံးရေကျေးဇူးတင်ပါလေးပြနော်ကျွန်တော်ပြောပြီနော်ကြီးသားတွေကကျွန်တော်တို့ကြီးသားတွေကမှားလိုက်ဗျရေးကြီးဝနာမိရေဆရာလေးမရမကဆက်တယ်ဗျဝနာတမတ်တက်တယ်ဗျာဒီလုံးကတော့ရေးကြီးရဲ့တက်ချင်းကိုဝနာအစဲမှာပြက်ချင်းပြက်တယ်ဗျဒါမဲ့လည်းဆရာလေးမရမကစူးစမ်းပြီးတော့မှတ်တင်ပေးတဲ့အလုံးပါกว่าเลยวินเซกว่าวินเซกว่าဟုတ်တယ်ဟုတ်တယ်ကလေးလေးဘေးမှာအော်ရဲဟုတ်လားဆက်အော်ပြတော့ပါပြီနော်ဆက်အော်ပါပြီနော်ဆိုင်မိမနော်ဆက်ပြီးချင်းပါဗျဟဲ့လိုပြဟုတ်ကဲ့ပါခစ်တဲ့အာရင်ရေးနောက်တော့မှချင်းချင်းမကြည့်ရိုက်ပါဘုကာစိတ်ရတဲ့တလဲတည်ရလို့ကျော်ကြီးဟမ်တော်ညင်နေပြန်နော်အမေနောက်တော့ဘုံဘွားထဲမှာဟုတ်အဲ့နောက်ကိုယ်ထဲမှာစပစ်ချင်းပါဗျ fight all ပဲရှိပါသေးတယ်ဟောစစ် all ပါဟုတ်ကဲ့မစစ် all ပါခင်ဗျာဟုတ်လေဆန်တိုင်းဘုံလားလို့ဆရာကြီးကဝနာရိုက်ပါလေကျော်ဝနာမာယုံမရှိပါဘူးဗျမစစ် all ပါပဲခင်ဗျာစပစ်ချင်းပါဗျာအေးဗောလေးစစ်ဦးဘလာကြီးဆက်မသိလာကြီးနင်မေးရောဝနာငကန်နဲ့အစင်မှာပြတ်သွားပြီဗျာနော်စပစ်ချင်းပါစစ်အောပါဗျာ9နိုင်လောက်ဗောကတဲ့အားလဲရွလင်မို့ဟုတ်တယ်ဗျာရွလင်မို့ဟုတ်တယ်ဦးလာကြီးဆက်မပါဗျာဒီချင်းပါနော်ကြောက်ဦးပါအရင်နော်လေအရာဘန်းခံရတာဗောနော်အစိုင်းမချက်ဆက်စည်းကြည့်လို့ပေါ့ဗျာဒီချင်းမို့ဆက်ရခုတွေးလို့ဝေးလို့ဆရာလေးရဲ့ဘယ်စိတ်ချင်းမနေပြေအလုံးအများကြီးကြော်ရယ်ဆိုမဲ့လဲဝနာအသက်နဲ့ဆုံးစူးစားပြီးတော့စပစ်ချင်းပါဗျစစ်အောပါပဲနော်မင်းလည်းပြန်လာနေဘာလည်းပြန်နေနေကြပါလဲနော်ငါမြောက်တည်းမင်းမှာထိုင်နေလဲရတယ်နော်ရေးကြီးကောင်းပါလေပိုက်ကြည့်သွားပြီးတော့ဝနာအန်သွားတယ်ဗျဟုတ်ကဲ့ပါခစ်တအရင်ရေးကျေးဇူးတင်ပါတယ်ဗျနော်ကျုပ်ချင်းထိုးလား
ဆိုကြည့်အဲ့မှာတမက်ရပြီတွေ့လားတမက်ရပြီဟဲ့ဆရာလေးနဲ့ဝင်လာလေအမယူမရှိဘူးဗျာမစစ်ဩပါပဲစာပြစ်ချိန်ပါเย้ก้าวมาเลยเปียเนาะออนไลน์ซื้อยิ่ใช่บาดิเปียเฉพาะนี้ใช่บาดิเปียเนาะตรุป่วยสินนี่ไม่เตเด้หรอวะเมียมูกองนูไอ้มาเมียมูกเตยต้องตั้วไปวนนอกจ้ะเตยต้องมาชื่อแต่เมียนี่พี่เอง39มาวนนอกเมียมูกเตยวนนอกมาอย่างวนนอก39ไปเลยเออวนน่ะเลยอมายุไม่ชื่อเตยอูเปียกูเมียก็อาไปนี่เลยเปียเนาะจนูวนนอกมาวนน่ะเสียเลยเออเอาแต่เตยบลูยินเลยဟုတ်ပြီ။ဟာမေးရနေတော့လာကြည့်မယ်။ဒီနေ့အများကြီးနေနေ။အေးဟုတ်ပြီ။မလင်းပြလို့လာလေ။ဟောကဲ။ဟာ။ကောင်းတယ်ဗျာ။ကောင်းတယ်ဗျာ။နှစ်ဖက်ကစားသမားလေး။တော့ကောင်းပါလေ။ဒီနေ့မှာချုပ်ကြီး။ပေါင်းသွားတယ်ဗျာနော်။စွန်းတော်ကုချင်းတန်ဟာဦးရန်တန်ဆင်းနေရ။ဟုတ်ကဲ့ပါ။ကုစွန်းတော်ကြီးကျေးဇူးတင်ပါဗျာနော်။ဘာနာဝင်လာပြီလဲလေပြီးရင်39ကတွန်းလေဦးမရေပြစ်ကိုလည်းတော့ပြီးတော့နောက်ပြည့်ဒီမှာမရေပြစ်39ကပြည့်ပြည့်ဘုံကမရေချောင်းငါညင်ဘုရောတန်ကကြီးလေဟိုဘက်ဖယ်ပေးပါအဲအဲ့ပါတကောခရီးကြီးพี่บอกว่าอะไรเงี้ยเฮ้ยๆๆกูจะมาพี่อ่ะเฮ้ยต้อมมาเลยเว้ยอ่ะต้อมมาเลยเปียเฮ้ยแล้วจีอะล่ะยินเนี่ยป่าดาหมองเมนนายเมนอ๋องยีโอเคป่ามิงลามาเปียเนาะญีกูยีลูกฤทธิ์ชื่อโมฮันซอมมันกองกระโดดเลยใส่แท้ก็เซยนะเมนว่าไอ้ลูกส่วนดาอาตบอจ้ะอ่าดีกองอยู่เต็มมุชื่อเลยดาละวาเตยาเนี่ยละบยุบไปชื่อมั้ยไอ้คุณน่ะก้าวมาเลยเปียซาบิชิงมาเนาะကိုကျော်ကြီးရဲ့ချက်ကလည်းတော်တော်ကောင်းတယ်ဗျ။ဆာဘီချင်းပါ။ဒီရတာမပါဘူးဗျာ။တော်သေးရနကူကူကပါတော့သူကြီးကနကူတွေကတစ်ချက်တိကောင်းလို့ပါ။အဲဒီချိန်မှာတော့ဝနာကောင်းကျုပ်ပိုက်တူးသွားတယ်ဗျာနော်။လုံးဆောင်ပဲ။ဟေး။ဖုန်ရူပါလား။အဲเย้ကျော်ခလို့ကျော်ကြီးခုံတို့ဆိုင်ပြန်နော်ဟေးရေကျော်ခလို့ကျော်ခလို့ဟေးကျော်ကြီးခုံတို့ကောင်းလေဗျာကြားတယ်ဟေးထိတယ်ဗျစီးထိပါလေဝေးတယ်ထင်ပြီးတော့လွတ်ပြေးလိုက်အလုံးစာပြချင်းပါဗျာနော်ပြရတယ်ကြည့်ရတာတန်တယ်စုမရတယ်လူချင်းချင်းကတော့နှစ်ဖက်လုံးအားပေးလို့ရတယ်ကရုဏာစိတ်လေးနဲ့ဟာတင်လာရဲအရာရေးလောကအမားယုံမရှိဗျာပွားတပေါက်တော့ကောင်းပါလေအမီလေးရေကျွန်တော်39ညောင်းတကုံကွင်းပါပါနော်ကျော်ကရုနော်အဲ့ဒီကျော်ကြီးရဲ့ခုံထိုးဘေးစီးကြော်ရတယ်ဗျာနော်ကျော်မြောင်ကောင်းလို့ဟောလေဆိုင်းအောင်ရေဗမာလူမျိုးဆိုပြီးတော့ရိုက်ချလိုက်ပါကျော်မြောင်ကောင်းပါနော်သူသူဆိုင်းဆိုင်းမြန်မာပြန်သူတယောက်ပဲပေးထားတာဟောရသေးဗျကျော်ခလုံးကျော်ကြီးကောင်းတယ်ကိုကြီးကောင်းပါလေဗျာရေကြီးကောင်းပါလေဗျထိုင်ပြီးတော့ဆက်သွားတာပါနော်ဝင်လေးပဲစာပြချင်းပါဗျာမနှက်ဖန်ဆိုတာမသေးကြဘူးဗျရှိရမှရှိမှပြောမရဟုတ်တယ်ဟောတာပြီအဲဒီချိန်မှာတော့ကျော်ကြီးရဲ့ခုံတို့မဝင်ဘူးညာနော်စပစ်ချင်းပါဟောပါဘာပါလဲမပါဘူးပါလဲမပါဘူးအာတော့ဘာလို့အချိန်မရရေးရေးအမယုံမရှိသေးဘူးညာနော်ကောင်းတယ်ကွာချုပ်ကြီးကောင်းတယ်ဗျဝနကျော်ကြီးမိတယ်ဗျအချိန်ကုန်နေရေးကြီးချိန်ကြီးကဗတယ်ဆရာလေးမိတယ်ဗျမာထားပေးတယ်ဝနကောင်းပါတယ်ဗျရေးကြီးရဲ့ဗချင်း
ဆရာလေးမိသွားပြန်နော်ဟုတ်ကဲ့မင်္ဂလာပါဗျတေဥစာနေခုနမဲ့6မဲ့ပါဗျာဟေးပြည်တယ်ပါဗျာကြော်ရီတော်ကောင်းနေပြန်နော်စိတ်ချင်းလက်တော်ကောင်းနေဗျစပီချိန်ပါစစ်စမ်းမှာပါအေးမိဗျာမာရာပေးရကျော်ကြီးဒီမှာမပြီးသေးဘူးအေးအမတ်တူပါဗျာနော်ဒီမှာမပြီးသေးဘူးရေးတော့ကောင်းနေဗျရေးလင်မိုးဒီကဒီပွဲရဲ့အဖြေကတော့ကိုကျော်ကြီးပါနော်ခွန်နမခွန်နမ7 over ဗျ။ဗျာ။ဗန်ဗန်ဗန်။အခုကဲခွန်နားလေးကောင်းနေဗျ။ပြန်ကန်လေးကောက်ကြကွဲနေ။ဗန်ဗန်။ဒီမှနေရပထမရထားတယ်အခုဆောင်ကလည်းဇပွဲကောင်းရတာပဲပထမရတယ်။ကောက်ရတာလား။ဟုတ်။ဟိုကတော့အဆောက်ပတ်။အေးအေးဟုတ်ပြီ။ဒီဘက်ကရေးတော်ကောင်းနေဗျ။7 over ပဲဗျာနော်ဟုတ်တယ်မြို့ကအောင်ရေတကယ်အမှန်ပါဗျာနော်အာနည်းနည်းပြောတာလေမင်းတို့လူမမတ်မိပဲနေအောင်မယ်သွားယူတာလို့လူတွေကမင်းတို့ဟောတောင်းတာတောင်းတာပြန်ချက်ပါဘူးဒီကအခုအားရချင်းချုပ်ကြီးစားပြချုပ်ချင်းမုံယုံဗျ7 over ပဲကဲကျောင်းဆရာရဲ့ချုပ်လာပြီဟုတ်လားမုံမခရေဒီမှာတော့ line မထည့်ပြန်တော့အေးချင်းသွားပါပြီနော်ကျွန်တော်အေးဆက်မပါဗျချုပ်ကြီးနည်းနည်းအန်းသွားတယ်ပြန်နော်မခရေရတယ်ရတယ်ကိုရတယ်ကိုရတယ်အဲ့တော့ဘူးတက်ပါလေလို့ကဲထိုင်းမောင်ခုနခေါ်တော့ပါလေဗျာနော်ဟုတ်တယ်စုံတော်ကြီးကိုရည်ကြီးမနေ့တိုင်း training ဆင်းနေဗျာသူရတက်ချင်းနေတော့ကောင်းပါလေပေါ့မဲ့ပါလေကိုလုပ်ပါတော့ရရโอเคရကို Hey! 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 ကဲဆရာလေးရဲ့ချုပ်စားပြီလေးခြိုက်ပြီးတော့တမတ်ထပ်ပေါက်လေဗျာလက်ဖြစ်သွားဗျာချုပ်ကြီးဒီမှာတော်တော်လေးပေါက်နေပါလေဝင်းလင်းကိုရေးဒါပထမဆုံးပွဲစဉ်ပါဗျာနော်ဒီနေ့ရဲ့တဲပွဲပထမဆုံးပွဲစဉ်ကိုလိုက်လွင့်ပေးတာပါရောင်းပြီးဒီပွဲရလိုက်လို့နေနေပွဲရန်ကြော်လားကိုမေလက်ဆမ်းမှာဗျကဲချုပ်ကြီးကဲဆရာလေးမိတယ်ဗျာအမပေးပြီဝနတက်ချင်းကောင်းပါလေအမက်ဆက်တိုက်တက်တယ်ဗျာနော်ကျွန်တော်ချုပ်ကြီးရဲ့ first ball မငြိမ်သက်တဲ့အနေထားမျိုးမှာဆရာလေးအကောင်းဆုံးဆယ်ပြီးတော့ဝနအကောင်းဆုံးနဲ့အဆုံးတက်ထားတယ်ဗျာကျေးကောင်းနေဗျာနော်ဒါလေးဟိုကောင်ဖောက်နေပြီဘာလို့ချောက်ပြီစာပြချင်းပါဗျ71ပါခုနှစ်မှတ်7မှတ်ပါဗျဟုတ်တယ်ဟိုနောက်ကောင်းနေဗျာဒီလုံအောင်နော်ဟုတ်တယ်အားထဲပွဲစပွဲရှိလားဟုတ်ကဲ့ရှိမယ်ဗျာနော်မနေ့က
ကျွန်တော်ပွဲမပြီးလိုက်တဲ့မိုးကျုပ်ပြီးတော့ပွဲမပြီးလိုက်တဲ့ပွဲစဉ်လေးပြန်ပြီးတော့ရှိမယ်ထင်တယ်ဗျာနော်အဲပွဲစဉ်မျိုးကကြည့်ရခဲပါလေဗျအဲခုလည်းအဲခေါ်ကြလာဆက်လေးမိရဲ့ဝန်တာမပေးတာလေရသေးဗျာမိပြီဗျာရသေးဗျာကောင်းပါလေတစ်ဖက်တစ်ဖက်အကျိတ်နေမယ်ဗျဝန်တာမိသေးတဲ့နဂန်းအာဝင်သွားတယ်ဗျာရေးကြီးရလေအမောဆုံနေတဲ့အနေအထားမျိုးမှာဝန္ဒရဲ့စိတ်ချင်းတစ်ဖက်ပိုက်ကိုထိသွားနေတာမျိုးနဲ့အမက်တမက်ထက်သက်သွားလိုက်ဗျတူးဖြစ်သွားပါပြီဗျနော်ဟုတ်ပါတယ်ဗျတူး7ဖြစ်သွားပါဗျနော်ရမယ်တဖြည်းဖြည်းနဲ့ကြီးမားနေတယ်ဗျနော်ဝနာမိသေးဗျရသေးအချုပ်ကြီးကျော်ကြီးကိုရိုင်းတက်တဲ့အနေထားမျိုးမှာပိုက်မကြော်ဘူးဗျနော်ဟုတ်ရောက်သွားပါပြီဗျနော်73မက်8မက်ပါဗျာကဲပွဲစဉ်ကတဖြည်းဖြည်းနဲ့ရမက်တွေကတော့ကြီးမားနေတယ်ဗျကွာဟမှုကတော့စာပြချင်းပါဗျာနော်မပီးဘူးလေကွာကောင်းပါလေဗျဆရာလေးဘယ်ညာစိတ်ချင်းနဲ့ကောင်းပါလေဗျနော်ဟုတ်7ဖြစ်သွားပါပြီတော့ဘောင်းခုပဲဆာဗီချင်းပါဗျဆမန်ဟုတ်ပါခုနှစ်မက်73မက်ပါဗျနော်လောက်တာလောက်တာကျော်ကြီးတလုံးပေါက်ပြီနေရနေရနေပြီးရနော်ကောင်းပါသေးရဲ့ဗျာအများကြီးပါသွားတဲ့အလုံးမရမကလိုက်ခတ်တာလေဗျနော်ဟုတ်ဆမန်ပါဗျ73မက်9မက်ပါဆရာလေးမိပြီဝနာကဲဝနာရဲ့အဲ့လိုမျိုးအလုံးကတော့ဒီတလုံးပဲပေါ့ပူသေးတယ်ဗျာနော်ယွန်ရေမနောက်ပါနဲ့နော်ပွိုင်းရောက်သွားပြီဗျာဟာပိုက်ပြန်လေးကိုပြန်အဆဲဖို့အလုံးပါຍາດໄດ້ບ່ຽນເນາະສາບີຊິ່ງມາ7ປ້າຍມາບ່ຽ7ປ້າຍມາ9ແມັດ14ແມັດມາບ່ຽທະແວກກວາຫນີວ່າໄດ້ບໍ່ວ່າມາຈົນມາແຍ່ຫຍັງເນາະໂຕນີ້ມາດີຈັ່ງມາເດີ້ມາຢູ່ບໍ່ຊິດອກບ່ຽນເນາະແກ່ດີຕະລົງວ່າສອຍນົາສົງຕະລົງຜິດຕົວມາລະຈີ້ຢາມແມ່ບ່ຽเยยบัดเด้อเปียก้าวมาเด้อซาบิเชิงมาเปียเนาะ9แมท14แมทบาออนจ้าเลยเลยเอ้ยโจยข่มทูเด้อเปียเนาะยีนทูดาบาเปียยีนทูดาบาดําเมเลยณีทูเด้อดันเลยชื่อเด้ออานิทาမျိုးมาป้ายหมู่เปียเนาะเยยอมายุไม่ရှိပါဘူးကောင်းပါလေဗျ7 point ပါ7 point ပါဗျာเนาะခဏမဲ့14မဲ့ပါဘောနောက်ဒီကျင်ရောအမာယုမရှိဗျကောင်းပါလေရှိဦးမဗျ MC ရှမ်းလေးရှိပါဦးမဗျာเนาะဟုတ်ပါတယ် point ရောက်နေပါပြီကဲနောက်ဆုံးသလုံးကိုကျွန်တော်တို့ဒီလိုမျိုးကြော်ကြီးချောကြီးတို့ဘက်ကငုတ်တုံမိသွားတယ်ဗျာနော်ဒီပွဲစဉ်လေးကိုတော့ဆရာလေးတို့ကအသာအရာနဲ့ပဲအမက်ထက်ဝက်ကြော်လောက်ကိုဖြတ်ပြီးတော့အနိုင်ရရှိထားပါတယ်။ဆောင်းမြေကြည့်ရှုအားပေးတဲ့ညီကိုအားလုံးကျေးဇူးတင်ပါတယ်ဗျာနော်။